အာဏာသိမ်းစစ်ကောင်စီဥက္ကဋ္ဌဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ရဲ့မတရားအာဏာသိမ်းတဲ့လုပ်ရက်အပေါ်လက်မခံတဲ့စစ်ဗိုလ်ချုပ်တွေများစွာရှိနေကြောင်းနဲ့အဲ့ဒီစစ်ဗိုလ်ချုပ်တွေအနေနဲ့အာဏာဖီဇန်ရေး CDM လှုပ်ရှားမှုမှာပါဝင်ကြဖို့မြို့သားညီညွတ်ရေးအစိုးရ NUG ကဧပြီလ16ရက်နေ့ကသတင်းစာရှင်းလင်းပွဲမှာဖိတ်ခေါ်လိုက်ပါတယ်။ NUG ရဲ့ Federal ပြောင်စုရေးရာဝန်ကြီးဒေါက်တာလျံမုံစခေါင်းကအပြစ်ခတ်ရက်စဲဆွေးနွေးပွဲတွေမှာသူနဲ့ခင်မင်ရင်းနှီးခဲ့တဲ့စစ်ဗိုလ်ချုပ်ကြီးတွေကိုအခုလိုဖိတ်ခေါ်လိုက်တာဖြစ်ပါတယ်။ကျွန်တော်တို့နိစတဲ့တင်ငင်းချင်းတို့စီကပြန်ကြတာလေလီဘူးချုပ်ကြီးတွေကလည်းမင်းအောင်လှိုင်ခုလိုအာဏာသိမ်းတာကိုလုံးဝလက်မခံကြပါဘူးတုတ်တော်စစ်တပ်မှာတော့တမိတ်တတန်တအာဏာပဲရှိတဲ့အတွက်မလွဲမသွေလိုက်လုပ်နေကြတဲ့စုတခါမျိုးကိုကျွန်တော်တို့ကြားရပါတယ်ထို့အတွက်ကြောင့်ကျွန်တော်တို့မျှော်လင့်တာကကျွန်တော်စစ်တပ်တွေကိုပြောချင်တာကစစ်ခေါင်းဆောင်ကြီးများစစ်ဘူးချုပ်ကြီးများပြည်သူလူထုတရားလုံးနဲ့ပူပေါင်းပြီးတော့ CDM လုပ်ကြပါမြောက်လှိုင်နှုတ်ကိုပဲမလိုက်ကြနဲ့အမှန်တရားနှုတ်ကိုလိုက်ကြပါလွန်ခဲ့တဲ့9နှစ်တာညီငယ်ဆွေးနွေးပွဲတွေမှာသူနဲ့တွေ့ဆုံခင်မင်ခဲ့တဲ့တပ်မတော်ထိတ်တန့်စစ်ဗိုလ်ချုပ်တွေဟာအာဏာသိမ်းတဲ့လူရဲ့အပေါ်မနစ်မြို့သူတွေဖြစ်ကြောင်းနဲ့အဲ့ဒီဗိုလ်ချုပ်ကြီးတွေအနေနဲ့မြောက်လှိုင်ကိုထားခဲ့ပြီးပြည်သူအစိုးရနဲ့လာပူပေါင်းကြပါလို့ဒေါက်တာလျံမုံစခေါင်းကပြောပါတယ်မြန်အောင်လှိုင်ကိုထားခဲ့ပြီးတော့ပြည်သူလူထုအတွက်တာဝန်ယူဆောင်ရွက်နေတဲ့ကျွန်တော်တို့အစုအနဲ့လာပြီးတော့ပူပေါင်းကြပါလို့အဲ့ဒီဘူချုပ်ကြီးများဒုတိယဘူချုပ်ကြီးများကျွန်တော်တို့တီးခဲ့တဲ့ဘူချုပ်ကြီးများကိုကျွန်တော်ဒီကနေနာမည်ဖော်ပြလို့တော့မကောင်းဘူးဒီဘူချုပ်ကြီးတွေကျွန်တော်တို့လည်းအမြန်ဆုံးလာပူပေါင်းကြပါမြန်အောင်လှိုင်နှုတ်လိုက်ခြင်းအဖြစ်လူကြီးမင်းတို့ရဲ့တမိုင်းတွေညံကားသွားမှာဖြစ်တယ်လူကြီးမင်းတို့တားဆင်မင်းရှိနာမည်အမည်ရှိနဲ့ကြံသွားမှာဖြစ်ပါတယ်ထို့အတွက်ကြောင့်ကုကူကူကေတင်တဲ့အနေနဲ့အမြန်ဆုံးမြောင်းဟိုင်ကိုထားခဲ့ပြီးတော့ကျွန်တော်တို့အစုအနဲ့ဒါပူပေါင်းကြပါလို့ကျွန်တော်အခုနောက်မီဒီယာတွေရနေသင့်သူတို့ကိုဖိတ်ခေါ်ချင်ပါတယ်အခုဆိုရင်စစ်ကောင်စီရဲ့လိုရက်တွေကိုလက်မခံနိုင်လို့အနာဖီဇန်ရဲ့လှုပ်ရှားမှုစီဒီအမ်မှာပါဝင်လာတဲ့ရဲအရာရှိတွေတက်အရာရှိတွေလည်းအများအပြားရှိနေပါပြီ။တက်မတော်တွေမှလည်းစစ်ကောင်စီရဲ့လောရက်ကိုမကြိုက်တဲ့တက်မတော်သားတွေများစွာရှိနေပြီးအထက်အရာရှိကလမ်းဖွင့်ပေးမယ်ဆိုရင်တက်တွင်းပုံကံမှုတွေတောင်ရှိလာနိုင်တယ်လို့စီဒီအမ်မှာပါဝင်နေတဲ့ဗိုလ်ကြီးလင်းထက်အောင်ကမြန်မာနောင်းကိုပြောဆိုထားပါတယ်။တက်တွင်းပုံကံမှုတွေကတော့အခုလက်ရှိအခြေအနေနဲ့ဆိုရင်တော့ဖြစ်လာနိုင်လို့ကတော့နည်းပါးတယ်။ဒါပေမဲ့ဒီလိုကျွန်တော်လိုမျိုးခံစားရတဲ့သူတွေအကုန်လုံးစုပေါင်းဖို့ဖြစ်နိုင်ပြ။ဘာလို့လဲဆိုတော့ကျွန်တော်တို့ကန့်သက်ချက်တွေအများကြီးနဲ့ထိချုပ်ထားလို့ဟိုအပြင်ရောက်မှလုံနိုင်တဲ့အနေအထားတွေပေါ့ဟိုဟာကျွန်တော်လည်း9ယောက်ရှိတယ်လို့အဲ9ယောက်လုံးမှာဂျင်းထဲမှာခံစားချက်ရှိတယ်ဒီခံစားချက်ကိုတည်တယ်ဒါပေမဲ့9ယောက်လုံးကတယောက်နဲ့တယောက်မတိုင်ဘူးဘယ်လိုပြောမလဲလွတ်လပ်ပုံကံပဲဆိုတဲ့အရာတွေကိုမလိုရကြဘူးဟာပုံကံမှုကတော့မဖြစ်ဖြစ်ပေါ်လာနိုင်ဘူးကတော့နေပါပါတယ်ဒါပေမဲ့ဟိုစိတ်တူကိုယ်တူတွေနဲ့အပေါ်လုံးလုံးနဲ့ပုံချုပ်နေတဲ့လူရနာတရက်ကနေပြီးတော့ကျွန်တော်တို့အရာရှိလို့ရင်ကျွန်တော်တို့တက်မှာဆိုတင်ရင်မှုလို့ပါလို့ရှိရပါဘူးတင်ရင်မှုလို့ပါတော့သူတို့ကိုယ်တိုင်လမ်းဖွင့်ပေးမယ်ဆိုရင်ကျွန်တော်တို့ကြည့်လာမယ်သူတို့ကိုယ်တိုင်လက်ထားတွေကိုပြီးပါတယ်စစ်တပ်ကအာဏာသိမ်းပြီး3လနီးပါးကြာလာတဲ့အထိလက်နက်မဲ့ပြည်သူတွေကိုတတ်ဖြတ်တာဖမ်းဆီးနှိပ်စက်တာစတဲ့အကြမ်းဖက်လုပ်ရက်တွေကိုလုပ်ပြနေပေမဲ့နိုင်ငံတော်မှာဆက်အာဏာရှင်ကိုစန့်ကျင်ကန့်ကွက်မှုတွေကတော့ပုံစံမျိုးစုံနှီးမျိုးစုံနဲ့ဆက်လက်ရှိနေသေးပါခင်ဗျာ